โอเคแม่งลาบับจ้าจนกูมึงลาบาสิ Oh shit. Here we go again. โอเคแม่งลาบับจนยังอีสปอร์มาเกิดไปเลยจ้ะจนทีนี้แค่เราไปเอามาแล้วกากูราฮีโร่แค่เราไปเอามาเกิดไปเลยกากูราฮีโร่ตัวจนกูแอมเบลเนี่ยฮีโร่เจ้าเนี่ยตู้ปัสเซฟเนี่ยตู้เอสเวบุสันเนี่ยสเวบุตองเนี่ยสุรายตู้เอวะเนาะไอเดนนี่ก็จนกูลงชิมเปียไปเอามาเกิดไปเลยจ้ะแล้วจนเอ YouTube channel นี้ก็ subscribe ลงไปพี่แล้วจนเอ page นี้ก็เลย follow ลงไปจ้ะครับโอเคประถมองค์สาจนกากูราเปลี่ยนมั้ยกากูราอ่ะตัวเปลี่ยนบ่ได้มาบ่พอขึ้นไปได้ทีโออวยได้ทําให้อายตีโลยาเลยเกยตัดโลยาเลยพี่รอตลอดเลยหน้าเลยคือจะไปอ่ะกากูราก็โหลอส่งตรงยาเลยตลอดจําเลยตัวสกิลอ่ะตัว passive ก็ชี้ยาล่ะทีตู้หีเปลี่ยนเอาตัวๆชี้ยามั้ยชี้ตะเตะเลยยามั้ยพี่ว่ามินิสแตมขึ้นมั้ยถ้าตัวเป็ดเลเวล1อ่ะกากูราทีโอปิดไล่ได้ดูปิดได้ชมาเมจิกพาวเวอร์เนี่ยปิดไล่ตาหน้าเลยเลเวล2มาอินยูอินยูขึ้นตาชี้เยแล้วทุกคนก็ทําไม่ไปอ่ะชี้เยดาวน์เน็ตแท้พี่ว่าเป็ดเนี่ยปอมมีสแตมไล่ตาตัวนี้ชี้เยอาร์ติอ่ะ2คู่ชี้เยหน้าได้หาเนี่ยตนหอดได้หาหน้าได้หาตนหอดได้คู่ตัว3เนี่ยปูกองเนี่ยอสงไปบ่จ้ะเยอะဆိုရင်แอมเบลนเลยอ่ะบ่รู้ซ่อมบ่เลยสรอกกากูราโอมีลอนน่ะเนี่ยซ่อมเลยอึนปีเลยมีลอนน่ะเนี่ยไม่ซ่อมเบเนี่ยเนี่ยမျိုးအရှိတ်ဒစ်ကောင့်ဆ่อมလဲရတယ်ဒါဆိုကျွန်တော်မူမက်စီအပြည့်ကိုပို့ပြီးအားပေးတယ်ပြီးပတ်ရရှင်ဒါရင်မစ်စရီရှော့ဆ่อมလားဘောရှင်းဆ่อมလားအင်မြူဘရိန်းဆ่อมလားကျွန်တော်မချက်ဝါရှင်းနဲ့အရင်လို့ပြတ်ပါမယ်ကာကူရာဘတ်ဖန်ဆ่อมလဲရတယ်ဆိုတော့အစ်စကျူနဲ့ဆ่อมရဲကျွန်တော်ဆိုရင်ချိုးကြတော့ပျူရီဖိုင်းတော့ပျူရီဖိုင်းတော့တိတ်မဆ่อมကြပါဘူးတော့နိုင်အင်ဂျင်ရှိပြီဒါဆိုတော့ဖရမင်းရှော့နဲ့ဆ่อมရလို့ရှိရယ်ဖလစ်ကာနဲ့ဆ่อมရလို့ရှိရယ်အဲ့တော့ execute ရဲ့ framing shot ရဲ့ flicker ရဲ့ expert တောင်းခွင့်နဲ့ဆောက်ကြရတယ်။ဒါကြောင့်ကျွန်တော် buy item နဲ့ထည့်လဲဆိုရင်ပြပြရမယ်ဆိုရင်ကျွန်တော်ထည့်တဲ့ item ပေးရတော့ penetration ဖက်နှက်ထည့်တယ်။ပြီးတော့ lollipop ရဲ့ lightning တန်ချမ်းရဲ့နဲ့တောင်းပါကျွန်တော်ဒါထည့်မယ်။ genie 1 genie 1 divine glint နဲ့ holy crystal ကျွန်တော်ကာကူရာဆောက်ရင်ကျွန်တော်က damage အပြည့်ပဲသွားတယ်။ဘာလို့လဲဆိုတော့ကျွန်တော်က position မကျုံဘူး position ကျုံမယ်ဆိုရင်လည်းအပြောက်ပဲနေပြီးတော့ over carry တကောင်ကောင်ရအောင်ဖြတ်ပေးတယ်ဒီကဒါမှအကြီးပေးခြင်းလေဗျာကျွန်တော်ဆောက်မယ်ဆိုအဲ့လိုဒါမှအကြီးပေးခြင်းလို့အဲ့လိုမျိုးပဲဆောက်တယ် identity ပြီးတော့ကျွန်တော် hero training card နဲ့တွားလိုက်ရအောင် hero training card နဲ့မှအလှလေးဖြစ်တဲ့ calculator လေးကိုရှင်းရှာမယ် calculator လေးကိုရှာပြီးတော့နှိမ့်မယ်လုံမယ်တော့calculator ရဲ့အဓိကအားသာချက်ကလိမ့်နေလို့မြင်တယ်ဘာလို့ဆိုတော့ကာကူရာတီးကိုပြည့်ပြီးနောက်ဆုံးလဲလို့ရတယ်အဆုံးဝင်ပေါ့ရာကာကူရာလက်ထင်းဆိုတော့ရှင်းမှာရှင်းပြထားခဲ့သလိုပဲဒီကစားအရင်ထည့်လို့ရတယ်ဘာဒီကစားအရင်ထည့်လော်လီအလီကန်အရင်ထည့်အသက်ကကျွန်တော်ရှင်းရပြီးမှရှင်းပြခဲ့တာအတိုင်းပဲဘယ်ပြောမလဲအလင်းမှာခရီးစားရတာပေါ့ကောင်းတယ်ပြီးတော့လေဗယ်ကြီးကြရင်ဒီကစားအရင်ထည့်တာလေနင်းဖေ့စ်ဆိုတော့တာရောဗျာပြီးကာကူရာဒီလိုမျိုးလုပ်လို့ရတယ်ဒီမျိုးမလုပ်ချင်တဲ့ထီးနဲ့သူဘယ်ရင်ဖွင့်ပြီးတော့ပြည့်လို့ရတယ်အဆုံးလုံးလို့ရတယ်ပြီးအောက်ပတ်ဆိုတော့အောက်ပါဗျာဆောင်တော့ခွင့်ရှိရဲ့ if it doesn't it's on you ဆောင်တော့နေပေါ့နာမည်ဆိုဒီကုလေးတေးလမ်းဒေးလာဆောင်ကြည့်မယ်ပြီးပြောအရှိမဆက်ဆက်တော့ပြည်ပြီးနောက်ပြတ်ဆုံးပြီးရောမလို့စိနေအမျိုးပဲဆောက်ကာကူရာရဲ့အားနဲ့ချက်ဖြစ်တဲ့အချိန်ကတော့ဒီအချိန်ပဲထီးပြတာအချိန်ကကာကူရာအားအရနေတယ်ဘာဖြစ်လဲဆိုတော့ကာကူရာဘာလို့လို့မရဘူးပြန်ပြီးတော့ဒီလေတိုးခုလို့ရှိအထဲဝင်သွားလိုက်တော့ပြေးလို့ဆောင်ပြီးတော့ကာကူရာတော့တော်တော်များတော်များတက်ရတက်လို့တက်လွယ်ပြီးတော့ဟောဆက်တဲ့အချိန်ကအဲ့တော့ ठी ရအဲ့လိုပြလာတဲ့အချိန်ပဲအချိန်မှာကာကူကတိုက်လို့ရတယ်ဆက်လက်ဆံကာကူကတိုက်ဖို့ကခက်တယ်ဒီမှာတော့ ठी ပြန်တော့အနောက်ဆုတ်လိုက်တယ်ဆိုတော့ဒီတော့တိုက်လို့မရတော့သူကဘယ်လိုမှပြီးလို့ရတယ်ဘယ်လိုမှပြီးလို့ရလို့အားကြောင့်မို့ကာကူရာရဲ့အားနဲ့ချက်အချိန်က ठी ပြလာတဲ့အချိန်ပြည့်တဲ့အချိန်ကဟိုကကာကူကဘာကာကူကတက်လို့ရတယ်ဟိုကအဲ့ဒါပဲဆက်လက်ဆံမှာကာကူကအခုလောက်သွားလိမ့်မယ်ဒီမှာတော့ကျွန်တော်ဥမာပြမယ်ဒီမှာကျွန်တော်က ठी ပြထားတယ်ကွာကြည့်ရတဲ့ချက်မှာကျွန်တော်အနောက်ကိုဒီလိုပဲပြည့်လို့ရမယ်အကဲဒီမှာကျွန်တော်ဟိုချောင်းဖမ်းလိုက်မယ်ဒါတော့မဟုတ်ဟိုလင်းနေပဲလိုက်ထိုးမယ်ဆိုကျွန်တော်ဒီနောက်ကိုပြည့်ရမှာဆိုတော့ကျွန်တော်ဒါမှမဟုတ်တော့ထည့်လို့ရတယ်ဒါတော့စတန်ဖစ်ဆောင်မယ်ဒီတော့ဒီညာလေးပတ်ဝန်းကျင်မှာစတန်ဖစ်တော့မယ်ဒီလိုဖြစ်နေတဲ့အချိန်မှာကအနေနဲ့ကိုယ်အရင်လာတဲ့ကိုကနေပြီးတော့ပန်းနေဖြစ်တဲ့ဒီမျိုးဝင်သွားလိုက်ပြီကွာဝင်ပြီးဒီမျိုးကြီးပြည့်ရတော့ပါတည်ရမလားကျွန်တော်ပြောနေတာကျွန်တော်ကဒီမျိုးဝင်ပြီးတော့ဒီမျိုးပြည့်လို့မရဘူးအဲ့ဒါဘာမှမထူဘူးလေဒီကာကူရာရဲ့စပယ်ကွန်ဘိုရာကျွန်တော်မျိုးဝှက်ရှိယူထားတဲ့အကြောင်းပြစပယ်ဒါမေ့ပူထွက်တယ်ပေါ့ဗျာဒီမျိုးစပယ်တော့ဝှက်ရှိမင်းလောင်တယ်အဲမင်းလောင်ပါဗျာဒီမျိုးစပယ်တော့ဝှက်ရှိမင်းလောင်တယ်အ
ဒီနေ့ရောဒီလောက်ပါပဲ။ညာကြီးတွေ့ကြည့်ကြောက်ဆရာမရှိပါဘူးဗျ။โอเคပါ။ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပြီးမေးပါနဲ့။ကျွန်တော်ရဲ့ Facebook page တွေလည်းလဲ follow လုပ်ပါဖို့မေးပါနဲ့ဗျ။ဒီနေ့ရောဒီလောက်ပါပဲ။ Live ရှင်းနဲ့ဒီနေ့ဖက်ပါမယ်။အားလုံးကျေးဇူးပါ။